အားလုံးပဲမင်္ဂလာပါအခုလေးရင်မဲ့ပေါ့နော်ကျွန်တော်ဂူရှင်ရီဗန့်လုပ်ခဲ့ရပြအဲ့တော့ရီဗန့်မှာဂူရှင်ကိုမွန်တုံအားဘာကြီးပြောင်းလဲခဲ့လဲဆိုတော့ကျွန်တော်နဲ့တူကြည့်လိုက်ရအောင်ဂူရှင်ကိုအများကြီးတော့တိတ်မပြောင်းလိုက်ဘူးတကယ်ကြီးတော့ဒီအတိုင်းပဲပြဒါပေမဲ့သူ့ရဲ့ ကြည့်မှာပြောင်းလဲလိုက်တဲ့အရာကိုပြောပါဆိုရင်တော့ကုရှင်ရဲ့ပက်စစ်လို့ဆိုရမယ်ဒီဗီဒီယိုကတော့ကျွန်တော်ကုရှင်ဂိုက်ဗီဒီယိုမဟုတ်ပါဘူးကျွန်တော်ဒီရီဗန့်လုပ်ထားတဲ့ဒီပက်စစ်အကြောင်းလေးကိုဘယ်လိုလုပ်ဖို့နည်းနည်းလေးပြောပြခြင်းပြဒီပက်စစ်မှာပြောင်းလဲလိုက်တာကတော့သူကဘယ်လိုပုံစံလဲဆိုတော့ကုရှင်စကေးတစ်ခါတုံးတိုင်းပက်စစ်တက်တစ်ခုရမယ်ပြအဲ့တော့ပက်စစ်ကလေးခုအထိအများ
4% HP yaw on the bobya. This is the Ligu so no 16% HP bobya. Tababe, pass you got it. But they must not see a time at the spare don't like Charlie, spare don't like Charlie, spare don't like Charlie. Your, low end of Luya, eh? Tamamo Wu solution, buses that Legu Suguama, visit that Charlie Yari. A coolo Gushi and Tapi and Dina Kai, my lap, buses that Kuya. You know, I do, Danny Wu, Chureka, a cuckoo bogo, Matomene. ဒီကွန်ဘိုကိုပြောင်းသုံးပေးပါ။အော်ရင်တော့ဒါကတော့ထုံးမင်းတော့။ဟာမစ်စုံမှုခဲရကြီး။ရေးကြည့်တာကကူရှင်းကိုဒီမဲ့တာမှာလုံးဝဘေးစစ်အတက်ချဖို့မမေ့ပါနဲ့ဗျ။ဝန်တုံးကကူရှင်းကိုဖက်ဆိုင်တန်နေနဲ့ရီပါထဲဆော့စီခြင်းနဲ့ပုံမဲ့ဗျ။ဘာဖြစ်လို့လဲဆိုတော့ဒီရီပါအိုင်တမ်ရဲ့ပတ်စစ်နဲ့ကူရှင်းရဲ့ပတ်စစ်ကတော်တော်လေးကိုတူတယ်။ On my word!